အလုံးမဲမင်္ဂလာပါရှင်ဇာကြီးဆရာကြီးဒေါ်ရာဆွေရဲ့စံကုန်သေးလေးဆိုတဲ့ဝိထုရူလေးကိုဖတ်ပြခွင့်ပြုပါရှင်ဒါကြွေးမှုမရားကြွေးမှုတခုပညာကို၌ပါဆိုသောစကားအရာကျွန်တော်မှဆရာပြည့်အောင်ထားတော်လေလက်ရှိအခြေအနေရเจ้าဆရာအလုံးမရနိုင်ပါဒီတော့အဖေကစဉ်းစားစီမံပေးသည်ပေါင်းတယ်မျိုးကပြည်လုံးဩဘာဆန်းဆက်ပိုင်ရှင်တထေးဥမောင်ကြီးမြမအလင်းသတင်းစာရိုက်ပိုင်ရှင်သည်ဂျပန်အပြေးတိုင်းမီပယုတ်ပြည့်အချိန်၌ရွာကကျွန်တော်တို့အိမ်မှာ4 5 6လမြလာရောက်ခိုအောင်သွားမှုသဖြင့်လူချင်းအင်မတန်ခင်မင်ရင်းနှီးသည်ထို့ကြောင့်အဖေသည်ကျွန်တော်အားဥမောင်ကြီးစီတို့တခေါ်သွားပြီးဆက်ထဲမှာတင်လျော်သောအလုပ်မဆပါဟုပြောသည်အဖေသည်ကျွန်တော်အားဆက်ထဲမှာကတားအကူစီရေးလောက်ကစပြီးဆက်မန်နေဂျာလောက်ရောက်အောင်ရည်မှန်းသည်ကျွန်တော်ကတော့ပထမဦးမောင်ကြီးခိုင်းနာလုပ်ပြီးနောက်ကျွန်တော်စာပေဝါသနာပါကြောင်းပြောပြ၍ရန်ကုန်ကမြမအလင်းသတင်းစာတိုက်သို့ပို့ပေးဖို့ပြောမည်ဟုစိတ်ကူးသည်သို့တော့ထိုအချိန်မှာအောက်မြမပြည်တွင်ဆံများအယောင်ထိုင်းနေ၍ဦးမောင်ကြီးသည်သူဆက်ထဲကကျိပ်ပြီးသားဆန်းတွင်မန္တလေးသို့တွားရောက်ရောင်းချပေးပါဟုပြောခြင်းဖြင့်ကျွန်တော်မှမမျော်လင့်သောဇန်ကုံသေးဘဝသို့ရောက်သွားရပါတော့၏ဦးထွန်းရင်ဦးအောင်လေးတို့လက်ထဲရောက်သောအခါအစိုးရနှင့်အမှုဖြစ်၍ပြည်သူပိုင်အသိခံရသောပေါင်းတဲမြို့ပြည်လုံးဩဘာဆန်းဆက်မှထိုးစင်ကားကရန်ကုန်မြို့မြမအလင်းသတင်းစာတိုက်ပိုင်ရှင်ဦးမောင်ကြီးယခုကွဲလွန်ဤဆန်းဆက်ဖြစ်ပါ၏။ဦးမောင်ကြီးဤတိုက်သည်၎င်းဆန်းဆက်ဝင်းထဲမှာပင်ဆက်နှင့်မျက်နှချင်းဆိုင်တွင်ရှိ၏။ဦးမောင်ကြီးသည်ကျွန်တော်နှင့်စတင်တီကျွမ်းစဉ်ကအသက်50ခန့်အသားဖြူဖြူလူပုပုဝဝသဘောတက္ကရာကောင်းသူဖြစ်၏။သို့သောသူသည်ပတ်စံငွေကြေးချမ်းသာလင်ကစားကာယဒုက္ခပြေဝသူမဟုတ်ရှာပေ။သူမှာတထေးနာကိုသွေးတိုးယောဂါရှိလေသဖြင့်စားခြင်းနာမစားရတောက်ခြင်းနာမတောက်ရအစားအသောက်အနေထိုင်စင်ကျင်ရသူဖြစ်ပါ၏လောက၌လူတို့သည်ငွေကြေးချမ်းသာတိုင်းလူချမ်းသာကြသည်မဟုတ်ကုန်တနည်းအားဖြင့်မိမိ၌ရှိသောငွေလုံးငွေကဲကိုမူလထက်မလျော့ရအောင်တိုးပွားအောင်သာကြိုးစားဆောင်ရွက်နေရသောငွေကျွန်းငွေလုံးသမားကြီးဖြစ်နေတတ်၏အဖေဤဆက်သွယ်ပေးမှုဖြင့်ကျွန်တော်နှင့်တည်ကျွမ်းရသော1946ခုနှစ်မှာကျွန်တော်တို့ပြည်ခရိုင်တွင်ဇန်တွင်လွန်ပေါ်နေ၍ဈေးကောင်းမရပေအထက်ဗမာပြည်မန္တလေးမြို့သို့ယူသွားနိုင်မှဈေးကောင်းရ၏ဇန်တရဲပါသွားလျှင်45ရက်အတွင်း4500မြတ်၏ထို့ကြောင့်ဦးမောင်ကြီးသည်သူဆက်ထဲကဆံများကိုကုံသေးရူအားခွဲကြိတ်ခါများနှင့်ရောင်းနေရသည်ကိုအာမရနိုင်မဲဈေးကုန်ရစိန်သောငါကျွန်တော်အားမန္တလေးမြို့သို့စီလွချင်းဖြစ်ပါ၏ဒိုးစင်ကမိရထားသည်ကုံတွဲတန်စာတို့ကိုလမ်းမှာတောင်းဝန်မခံမီတွဲငှား၏တန်စာပေး၏သို့သောလမ်းတွင်ကိုပစ္စည်းကိုတွဲနှင့်စောင့်၍လိုက်ရ၏ပထမဦးဆုံးကျွန်တော်ခရီးကောင်မှာ၃နှင်းဝင်းစံအိတ်150ပါတွဲတရဲဖြစ်၏စံတွဲတရဲသည်ပေါင်းတယ်မျိုးမှမန္တလေးမျိုးသို့ရောက်အောင်ကုန်ကြငွေမနေပါပေတွဲတရဲရစိန်သောငါပေါင်းတယ်ဘုရားယုံပိုင်ကိုတရားပေးရ၏နို့ပြီးလန်းတွင်အလီလီပေးရသည်များရှိသည်၏ကံအားလျော်စွာဒိုးစင်ကဒယ်ယာရီစာအုပ်သည်ယခုကျွန်တော်စာရေးစပွဲထဲ၌ရှိနေ၏ဟိုတုန်းကပဂရီမျက်စိနှင့်ရေးခဲ့သောလက်ရေးကလေးများကိုယခုဒီဂရီ200အဆိပ်ရှိသောမျက်မှန်းနှင့်အတော်ဖတ်ယူရ၏ပရမအူဆုံးအခေါက်တွဲအတွက်အလီလီပေးရငွေများလေဘရန်2ချက်ပဇွန်နောင်4ချက်ပြွန်တစာ2ချက်ပြင်မနာ2ချက်တာစီ6ချက်ဤသို့အမျိုးမျိုးမှာအလီလီပေးရသောငွေကအခြားမဟုတ်ပေကုံရထားတို့မြည်သည်ယူစည်းရထားလိုဓာတ်ရိုက်သွားသည်မဟုတ်လေဘရန်ရန်ကုန်လိုလမ်းခွဲရှိသောဗ
ဘုရားကြီးများမှာရန်တိန်လို့၍တထောက်တစခန်းတွဲဖြုတ်ပြီးရန်နာထားတကြသည်ထိုအခါဘိန်းတို့ဝင်ရိုးတို့ကိုတူရေဂနန်းလက်မရေးနှင့်တကြောက်တော့လာရောက်ခောက်တတ်ကြ၏မြေထားဂုံဌာနဂုံတွဲဘက်ဆိုင်းရာအလုတ်သမားများသူတို့ကဒီတွဲဝတ်ဦးချောင်းနေတယ်အလေးစိတ်မချရဘူးစသဖြင့်ဆိုင်းငံ့ထားနိုင်ကြပါသည်သူတို့နှင့်ပြေးလဲပါမှတွဲကိုထွက်ရမည်ယထာချိတ်ပေးတတ်ကြသည်ထို့ကြောင့်နှစ်ယောက်တွဲသုံးယောက်တွဲတကောက်ကောက်လာခောက်ပြီးဆိုမှဖြင့်ဘာမှပြောမနေတော့ပဲတယောက်တစ်ချက်လောက်ပေးလိုက်ရသည်သာဤခီးလန်းတစ်လျှောက်မှာသာစီဘူးသာသည်အကဲဆုံးသာသည်နှစ်ယောက်တွဲကြီးသုံးငါလားလေးသဖြင့်6ချက်တောင်ချောသွားပါသည်ဤသို့ပေးရန်ကျွန်တော်အရင်သွားဘူးသောသူများကညွန်ကြားထားပါ၏ရင်တို့ဖြင့်ကျွန်တော်သည်မန္တလေးမြို့သို့ပထမဦးဆုံးအကြိမ်ရောက်ခဲ့ပါသည်ထို့စဉ်မန္တလေးမှာကျွန်တော်ဆွေမျိုးမိတ်ဆွေတယောက်မှမရှိပါခြင်းကျွန်တော်လွန်တွေ့ခြင်းနေသောသူတဦးကရှိ၏ဆရာကြီးရွှေဦးတောင်းဂျပန်ခေတ်ကကျွန်တော်ရန်ကုန်တွင်မြင်းလဲမောင်းစဉ်ကပင်ထိုကာလသူရိယာသတင်းစာတိုက်သည်ဗဟန်းကုတ်ကိုင်းလိုင်းတွင်ဖြစ်၍ဂျင်မနိုင်မှနေစဉ်သွားနေရသောသတင်းစာဆရာဦးသိမ်းမောင်ယခုကွဲလွန်အစဉ်သင့်၍ကျွန်တော်လဲနှင့်ပါလာသောအခါများ၌ဆရာကြီးအကြောင်းကိုမေးရသည်ရွှေဦးတောင်းကမန္တလေးသားပဲခုနေမန္တလေးမှာပဲနေပါလိမ့်မယ်ဟုဆရာဦးသိမ်းမောင်ကပြောထားပါသည်သို့သောယခုကျွန်တော်လာခဲ့တာကဂုံတဲကိစ္စဆရာကြီးနှင့်ဘာမှမဆိုင်ကိုစံတွေရောင်းရဖို့သည်မူလပထမကဲဒါရီဘလူဆက်သွဲရောင်းချရပါမည်နီသို့သောဇီဝရေးလုပ်ငန်း၌ကုန်သေးကြိုက်သောဥစ္စာပစ္စည်းတင်မာရှိနေပါကဘာမှခက်ခဲသည်မဟုတ်ပါခြင်းဒိုစင်ကမန္တလေးကစံပွဲရုံများမှပွဲစားလူโจတို့သည်ကုန်ရထားဆိုင်တိုင်းဘူတာမှာခြေချင်းလိန်နေကြသည်ထိုနေ့မနက်လင်းအားကြီးမှာကျွန်တော်နှင့်တွေ့ဆုံရမည်ကဟင်းသားမြင့်ပွဲရုံမှအထောက်တော်များကျွန်တော်ကသူတို့အဖို့မျက်နှာစိမ့်ဖြစ်နေသည်နှင့်ဒီဆန်တွင်ဘဲပွဲုံချဖို့လဲခမညာဘဲပွဲုံချရမှန်းမသိသေးပါဘူးဗျာဆန်ပိုင်ရှင်ကဘသူလဲခမညာထိုစဉ်ဆန်ပိုင်ရှင်နှင့်တွဲဆောင်ကတခြားစီဖြစ်တတ်သည်ဖြင့်သူကိုဘမတွေ့နိုင်တယ်လဲခမညာဒီမှာပဲတွေ့နေပါပြီဗျဆန်ပိုင်ရှင်ကကျွန်တော်ပဲဗျသူတို့အံ့အားသင့်ကြသည်အကြောင်းမှာဇံပိုင်ရှင်ကုံတယ်တို့သည်ဒီလိုပင်ပန်းသောခီးကိုကုံတွဲနှင့်မလိုက်ကြကုန်လူစည်းရထားနှင့်သွားပြီးတွဲဆောင်ကို5ချက်30ပေး၍ငားကြ၏ကျွန်တော်ကိုယ်တိုင်လဲပိုင်ရှင်စင်စစ်မဟုတ်သည်ကိုကျွန်တော်မိတ်ဆွေအသိပါသို့တော်လဲကျွန်တော်သဘောနှင့်ရောင်းချနိုင်မည်သည်သူတို့သည်ကျွန်တော်အကဲကိုခတ်ကြပြီးဒီမှာပွဲရုံအဆက်အသွယ်မရှိသေးဘူးလားခမညာမရှိသေးဘူးဗျဒါပထမအဆုံးအခါကျွန်တော်မန္တလေးကိုရောက်ချင်းပဲဗျဟာဒါဖြင့်ကျွန်တော်တို့ပွဲယုံကိုချဗျဟင်းသားမြက်ဆန်ဆက်ပိုင်ရှင်တထေးဥတက်တင်ဒေါ်တန်းရင်ဆိုရင်မန္တလေးမြို့မှာနာမည်ကြီးပါပဲအဆဆအရာရာစိတ်ချရပါတယ်ခမားတို့ဆက်တထေးကကျွန်တော်ဆန်းဘယ်စည်းပေးမှာလဲဤစကားပြောလိုက်မိသည်နှင့်ပင်သူတို့သည်ကျွန်တော်အားဂုံးသေးအစ်စ်ဆက်ဆက်မှန်းတည်ကြလိမ့်မည်ဒီကစံနမူနာယူခဲ့ပြီးတထင်းနဲ့တွေ့တော့ပြောပါပေါက်ဈေးထက်မနှဲရပါဘူးတက်ဈေးစောင့်နေတယ်ဆိုရင်လဲတထဲအိမ်မှာနေပြီးစောင့်နေပါအခုကျွန်တော်တို့နဲ့လိုက်ခဲ့ပေါ့အာဒီစံတွေဒီတွဲပေါ်ဒီလိုအတိုင်းထားခဲ့လို့ဖြစ်ပါမလားသူတို့ရီမောကြပြီးဒါကျွန်တော်တို့တောင်းဝန်ထားပါတန်စာဆိုတာကျွန်တော်တို့ပေးခဲ့ပါဒါဟာနဲ့ကျွန်တော်ဒီသူတို့ခွဲရကိုအထုပ်အပိုးနဲ့လိုက်သွားသည်ဘူတာပြင်ပဲ့ရောက်တော့သူတို့မှာစပီးကိုစီနဲ့ကျွန်တော်ကစိုက်ကားနေသူတို့နှစ်ယောက်နဲ့တစ်ယောက်ကတုတ်ချေတင်သွားသည်တစ်ယောက်ကကျွန်တော်စိုက်ကားကိုလမ်းညွန်ခေါ်သည်မန္တလေးမြို့လမ်းလေကောင်သူတို့တထေးတိုက်ကလည်းကျွန်တော်တို့တထေးဦးမောင်ကြီးတိုက်ထက်မငယ်ပါတကားထိုတိုက်ရှိစိုက်ကားရက်လိုက်ရင်းအသက်30ကျော်မြသာရှိသည့်ဘွဲကတော်ကိုယ်တိုင်ထွက်လာ၍ကျွန်တော်အားကြိုဆိုပြီးစိုက်ကားကပြီးသည်သူတို့တိုက်နှစ်ဖူးစီတွင်ဟင်းသားမြင့်ဟုရေးထားသည်
တို့မှာမန္တလေးမြို့တွင်ဟင်းသားမြင့်ခေါ်သောဆန်းဆက်ရှိသည်ထို့သောယင်း1946ခုနှစ်မှာမန္တလေးခရိုင်တွင်စစ်ပီးစာစပားထွက်မကောင်းသေး၍ဆက်မမှန်မလဲရသဖြင့်တို့အိမ်ကိုပွဲယုံဖွင့်ထားကြခြင်းဖြစ်သည်ထို့ကြောင့်တို့လင်မယားကိုပွဲစာပွဲကြောဟုကုံသေးခေါ်ကြရသည်ပွဲကြောဒေါ်တန်းရင်ယောက်ျားဥပတင်မထိုးစင်အသက်35နှစ်ခန့်မြရှိမည်ဖြစ်၍တို့လင်မယားသည်တယောက်ကိုတယောက်တင်းရင်ဟု၍အဖျားဆွပြီးကနွယ်ကလျာခေါ်ကြပြောကြသည်ဤတင်းနှင့်ရင်တွင်အရင်ကစီးပွားရေးကိုဥစည်းကောင်းဆောင်လုပ်၍သူနှင့်သာစကားပြောရသည်ထိုနေ့၁၇နှစ်လောက်မှာပင်ဘူတာမနွားလေးများဖြင့်သူ့အိမ်သို့ရောက်လာကြပြီဖြစ်သောကျွန်တော်ဆံများကိုကြည့်၍မောက်ချင်မောင်မင်းအမထဆံတွေကအခုပေါက်စေးတအိတ်ကို35ချက်စေးရှိတယ်ကွာအဲ့ဒါအခုရောင်းချင်လဲရောင်းတစေးဆောင်ချင်လဲဆောင်အောင်ပေါင်းတယ်မျိုးဆံဆက်သေးမှပေါက်စေး28ချက်မျှသာရှိသဖြင့်ဦးမောင်ကြီးက30ချက်အထက်ရလင်မြ мян ရောင်းပြီးမြ мян ပြန်ခဲ့နောက်ဆန်းတွေအများကြီးရှိသေးတယ်ဟုမှားကြလိုက်သည့်အလျောက်ကျွန်တော်သည်ဤ33ချက်ဈေးနှင့်မရောင်းပြီး3ရက်အတွင်းပြန်ခဲ့နေတော့သည်ဘူတာမပွဲယုံသို့တဲသောနွားလဲကကိုကျွန်တော်ကခံရသည်ပွဲကတရားလျင်တစ်ချက်ခွဲနှုန်းထိုရငွေများကိုဦးမောင်ကြီးကမှားကြလိုက်သည့်အတိုင်းကျွန်တော်စိတ်သာချမ်းလက်ပြီးမန္တလေးငွေလိုက် drop လုပ်ရသည်ဤ drop ကိုရန်ကုန်မြို့မြမအလင်းသတင်းစာတိုက်မန်နေဂျာဥတင်ထန်းတို့ဝင်ပေးရသည်ဥတင်ထန်းမှငွေမြီမှ drop ရကြောင်းစာကိုသာဥမောင်ကြီးအားကျွန်တော်ကပေါင်းတယ်မြို့မှပေးရသည်မန္တလေးမြို့မှစံတအိတ်33ချက်ဈေးရောင်းခဲ့ရသဖြင့်ဥမောင်ကြီးကလွန်စွာကျေနပ်အားရ၍နောက်တစ်ခါတွဲနှစ်တွဲနှင့်အခြားတွဲဆောင်တယောက်ပါထဲ့၍လွတ်ပြန်သည်ဤအခေါက်မှာ35ချက်ဈေးတောင်ရောင်းခဲ့ရပြန်သဖြင့်ဥမောင်ကြီးသည်ပုံမူသဘောကျ၍သွားလေသည်တတိယအခေါက်တွင်မူကျွန်တော်အားပေါင်းတယ်မြို့ကိုပြန်မလာလေနှင့်တော့မန္တလေးမြို့မှနေပြီးသူကမပြတ်ပို့နေမည်ဖြစ်သောဆံများကိုရောင်းချပြီးငွေကို drop လုပ်ပြီးပြန်ပို့နေပါထို့ကြောင့်ကျွန်တော်သည်မန္တလေးမြို့မှတထေးဤလူယုံသောအဖြစ်နှင့်ဆံမြန်းရပါလိမ့်ဒီလိုဆံတွင်မြောင်များစွာမကြာခဏရောက်နေသောတထေးဤကိုစလေတော်အားပွဲကြောတို့လင်မယားကလည်းဖူးဖူးမှုန့်ကြပါ၏ထမင်းစပွဲမှာကျွန်တော်ကိုစပွဲထိတ်ကထိုင်စေပါ၏ကျွန်တော်နှင့်မကြာခဏခောက်ကယ်ပြန်ရောက်လာကြသောပေါင်းတဲမှဥမောင်ကြီးလွတ်လိုက်သည့်ဆံတွဲဆောင်များနေရန်သူတို့တိုက်ခေါင်းရင်းကတစ်သားအိမ်မြင့်တစ်လုံးပေးထားပါ၏ပွဲကြောကကျွန်တော်အားငမောင်းဟုခေါ်လာ၏ကျွန်တော်ကသူ့ကိုမမယင်းဟုခေါ်တော့သည်ထိုချိန်၌ကျွန်တော်အသက်သည်28နှစ်ရှိပြီဖြစ်တော်လဲကျွန်တော်သည်အရွယ်တင်သူဖြစ်၍များစွာနှုတ်ပြနေ၏မိမိကိုယ်ကိုမိမိအရွယ်တင်သူဟုပြောသဖြင့်ကြွားသည်ဟုမထင်စီလိုပါစင်စစ်အရွယ်တင်ခြင်းသည်မိမိကိုယ်ကိုမိမိအထင်ရောက်၍ဖောက်ပြန်သောသဘောရှိတတ်သည်ကျွန်တော်သည်ဤရှိတတ်သောလူစားတဲ့တွင်ပါဝင်၍ကိုလူပြိုလိုနေလို၏ဆက်တထေဥမောင်ကြီးဤညီဟုလိမ့်၏ဒီတော့ပွဲကြောဒေါ်တန်းရင်အင်မတန်သဘောကျကငါမောင်တော့တို့အညာသူနဲ့ပေးစားရမယ်ကွာဟုဆလာသည်ဒီတော့ဒီမောင်ကလည်းအိုးမမရင်သဘောပဲဒေါ်တန်းရင်သည်အောင်းသွေးဝါသနာပါဟန်တူ၏သူစိတ်ထဲ၌ဒီဆက်တထေးညီကိုဆက်တထေးသမီးနဲ့ပေးစားလိုက်ရအနှိပ်ပဲဟုတွတ်ဆဟန်တူ၏တနေ့တနိုင်ဆက်တထေးသမီးတယောက်သူ့အိမ်ရောက်လာသည်နှင့်ကျွန်တော်ကိုခေါ်ပြ၏အသက်19နှစ်တဲ့အသားညိုကြောကြောနမ်မီကခင်မမတဲ့ခင်မမပြန်သွားသောအခါကျွန်တော်ကိုခေါ်မေး၏ဘယ်နဲ့လဲသဘောကျရဲ့လားကွကောင်မလေးဘက်ကတော့ငါသဘောပဲကွငါပြီးတယ်ဒီတော့ဒီကောင်ကလည်းဟာမမရင်ကျွန်တော်တော့မြင်ချင်းပဲကွယ်ချစ်မိတယ်ကြိုက်မိတယ်ဆိုတဲ့တခြင်းအတိုင်းပဲကျွန်တော်သူ့အတွက်တောင်ကဗျာတပုတ်ဆက်လိုက်မိသေးတယ်အောင်မေမင်းကကဗျာဆက်တတ်သလားစူစမ်းမအောင်ဘလို့တော့ကျွန်တော်က
စာရွက်တစ်ခုရဲရေးထားတာပြလိုက်၏တင်ကွက်ကွက်နဲ့ခင်မမရင်ဆတ်ဆာမျက်နှာမြင်သည်မတ်ဆရာငယ်ရတဲ့မှာမချိတခဏလောက်ကျင်လိုက်ပါရလျင်စင်ကြိုက်တာတောင်ခံဝန်ပါရဲ့လေသူသည်ဤရွှတ်နောက်နောက်ကဗျာကိုဖက်၍ရွှတ်နောက်သည်ကိုမသိရှာပဲရီမောပြီးမင့်ကဗျာကလည်းကွာစင်ကြိုက်တယ်လို့ပဲစင်ဆိုတာအစွဲနဲ့ထိုးတယ်သာရှိပါတယ်အဲ့ဒီထိုးကာယံကိုယူရတော့မကောင်းတတ်လို့ပါမမရင်ရဲ့သူဒါမျိုးတော့နားလေသည်อืมကောင်းလေးဟုနှစ်ဖူးကိုလက်သီးနှင့်ရွေးသည်อืมတထေးမျိုးဆောင်ရတဲ့အရသာကတမျိုးပါလားစင်စစ်ကကျွန်တော်ဒီထိုးချင်းထိုးမျိုး၌တရေနှင့်ပဲတူနေပါသည်နှစ်ရချားလို၃ရချားလို၄-၅တောင်ပေါင်းတဲကပို့တဲ့ဆံမိုးတွေဝဲကရောစီကယူပြီးဗန်သွန်း drop လုပ်၍ပူနေပါသည်ဘန်ကငွေလက်ခံသည်မှာနိုင်ပြန်တစ်ချက်တိသားဖြစ်ရာငွေရပြီးဘန်ချိန်မမီသောနေများ၌ဤငွေ၄-၅တောင်းအိတ်ကြီးကိုဆရာကြီးရွှေဦးတောင်းအိမ်ယူသွားကတညတာအနှံထားလိရှိပါသည်ထို့ကြောင့်တခါကဆရာကြီးကပြောဘူးသည်ဟဲ့ကောင်မင်းဒီလောက်များတဲ့ငွေတွေငါစီလာအပ်ထားတာငါကများမတော်မတရားလုပ်လိုက်လို့ရှိရင်မစင်စားမိဘူးလားမစင်းစားမိပါဗျာဆရာကြီးကစုံတော့မောင်ဆန်ရှာဝိထုရေးတယ်လူကျွန်တော်ကစုံတော့မောင်ဆန်ရှာဝိထုဖတ်ထားတဲ့သူဤမြငွေကိုအေးမထားသူဖြစ်ချင်းကြောင့်ဆရာကြီးဤတသက်မှတ်တမ်းစာအုပ်တွင်သူသည်ကျွန်တော်အားတထေးသားလေးဟုထင်မိကြောင်းရေးထားပေသည်ဆရာကြီးထင်မိဆိုကလည်းထင်စရာပါဒီအချိန်မှာကျွန်တော်ကဘရန်ဒီဝီစကီဘီယာဒါဇင်လိုက်ဆရာကြီးအိမ်မှာခြာနေတာပဲသို့တော့ကျွန်တော်ဘွားကအိမ်မက်ပမာတာတင်တနည်းအားဖြင့်မျက်လှည့်ပြနေသည်နှင့်တူပါသည်1946ခုနှစ်မြမပြည်တွင်လူမျိုးပေါင်းစုံအလုသမားအားလုံးတို့အညီညွတ်ဆုံးသောဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်သည့်ပြည်လုံးကျဖဆပါလာတပိတ်ကြီးမှောက်သီး၌လမ်းပန်းအဆက်သွဲအားလုံးပြည့်၍မန္တလေးမြို့မှာဆန်တအိတ်ကို50ကျော်အထိရောင်းရလျာတပိတ်ကြီးပြန်လှန်၍ယထာလန်ကားလန်ပွင့်သည်နှင့်တပြိုင်နက်အလလာအောက်ရက်ကဆံကုန်းသေးတွေကတုတ်ထားသောဓာတမန်ကိုရေတလဟောဖွင့်ချလိုက်ပြီးတကယ်သူဆံတွင်အရန်ကာယောမန္တလေးမြို့သို့တင်ကြလေရာတိတ်20ကျက်ဈေးမြဝယ်မိသူမရှိကြတော့တကားထွက်ခါကျွန်တော်လက်ထဲမှာဆံအိတ်တွေ2000ကျော်တောင်းတင်နေလေတော့သည်ဒီတော့ပေါင်းတယ်မျိုးမှာဦးမောင်ကြီးရောက်ဖကိုယ်တိုင်လိုက်လာကစီမံခန့်ခွဲသည်အထက်အညာကသားမှာစံစည်းကောင်းသည်ဟုကြားသည်စံအိတ်မော်တော်တစ်စင်းဆွဲနိုင်သလောက်လူတယောက်အစမ်းလွှတ်ရောင်းခိုင်းကြည့်ပါဒီအခါမှာဦးမောင်ကြီးစံနာရလူစံကောင်ရွေးလိုက်သည်ကလည်းကျွန်တော်ပါပဲထို့ကြောင့်1946ခုနှစ်နိုဝင်ဘာလ23ရက်မနက်10နာရီမှာစံအိတ်2ရာစီပါတော့ဒံမန်ကြီးနှစ်စင်းဝဲချိတ်ထားသောမော်တော်တစ်စင်းနှင့်မန္တလေးမြို့ဂေါ်ဝင်းစိမ့်မှအထက်အညာသို့ဆန်တက်ခဲ့ပါသည်ခင်ဗျာဒီလူစွမ်းကောင်းဟာအညာမှာတော့ကွဲလိုက်သည်ဟတ်တက်ပါပဲကတားရောက်တော့မှန်းချက်နှင့်နှမ်းတွယ်မကိုက်ဆန်အိတ်30ကျက်ဈေးလောက်ပဲရှိတယ်နရောပြသူဆိုသူတို့စီမဆန်တစ်ကလည်းပေါ်နေတာကိုဒီ30ကျက်ဈေးတောင်မှများများဆဆလက်ငင်းဝယ်မဲ့သူမရှိဒီတော့ကျွန်တော်မြကြီးနာထီတက်ရောက်လာလေရီးစားတယောက်သားရခဲ့တယ်မစွန်နာနဲ့ကတားမှာပဲဇန်နွေအားလုံးအကျွေးပေးလိုက်တာအဲ့ဒီအကျွေးဟာတော်တော်နဲ့တောင်းမရတော့ပါဘူးဒီတော့ဂုံရှုံကျွေးချံအိမ်မပြန်နိုင်မဲကတားမှာတောင်းနေနေလိုက်တာကျွန်တော်မှတနာစရာပါပဲမိမတယောက်နဲ့အိမ်နောင်ပြုနေရတဗျာနောက်ဆုံးဟိုကျွေးလဲတောင်းမရရှိသမျှလဲဖဲရှုံးလို့ကတားမမနေနိုင်တော့ပဲ1948ခုနှစ်မေလာထဲမှာပေါင်းတဲရွှေမြို့တော်ပြန်လာလို့ကျွန်တော်အဖေအိမ်ထဲဝင်တော့ကျွန်တော်အိတ်ထဲမှာပဲစီနှစ်စင်းနဲ့ကတားကမင်းငယ်တယောက်ပဲပါလာခဲ့တော့တဗျာအဲ့ဒီမိမအကြောင်းတော့ဆန်စုံစားကံကုံသွားဆိုတဲ့ဝိထုငွေတားကြီးမဂဇင်းမှာပဲ1961ခုနှစ်ဇွန်ဇူလိုင်လ2လဇတိုင်ဝိထုအရှိနဲ့ပြီးခဲ့ပါပြီခင်ဗျာစင်စစ်တော့ကျွန်တော်ဘဝဟာကျွန်တော်ကိုစာရေးဆရာမဖြစ်ဖြစ်အောင်တွန်းပို့နေတာပါပဲမိမတယောက်နဲ့ပဲစီနှစ်စင်းနဲ့ပဲအိတ်ထဲပြန်ပါလာပါတယ်ဆိုတာကြားတော့
ဥမောင်ကြီးကသူ့ငွေတွေကိုအလွဲသုံးစားလုပ်တယ်လေးဟာ6နဲ့တရားစွဲမယ်ပြောလေတော့ကျွန်တော်အဲ့ဒီမိမခေါ်ပြီးမန္တလေးပြန်ပြေးတာပေါ့နောက်တော့အဖေမျက်နှာထောက်ပြီးသူတကယ်မစွဲရှာပါဘူးမန္တလေးရောက်တော့ကိုနေစရာစားစရာမရှိတဲ့အဆုံးမှာဒီမိမကိုလက်မှတ်ခံပြီးကတားပြန်တင်းမောပေါ်တင်ပေးလိုက်ရပါတယ်ခင်ဗျာကျွန်တော်ကတော့ကတားမှာတော့ကိုကြွေးရစရာရှိတဲ့လူမန္တလေးပြန်ရောက်နေတာသူ့အိမ်အတင်းတက်နေလိုက်တော့တာပါပဲအဲ့ဒီမှာကျွန်တော်စာရေးဆရာဖြစ်တော့တာပါပဲ1948ခုနှစ်ဩဂုတ်လရှုမဝမဂ္ဂဇင်းမှာစပြီးတော့ပုံအားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်